အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့ဖြုတ်ပြစီအစီအစဉ်ကနေအားလုံးကိုပြန်လည်ကြိုဆိုပါရစေ။ဒီနေ့အစီအစဉ်လေးပြောမယ်ဆိုရှင်ခါတိုင်းနဲ့မတူဘဲနဲ့တမူထူးခြားရလို့ပြောရပါမယ်။ဘာသာဆိုခါတိုင်းကျွန်တော်တို့ဖြုတ်ခဲ့တာကပုံမှန်ဖုန်းကိုပဲတကယ်မဖြုတ်ခဲ့တာပေါ့နော်။ဒီနေ့အစီအစဉ်မှာကအစီအစဉ်လေးတစ်ခုပို့ပြီးတော့မှပါပါရတယ်။ဒါလို့ဆိုတော့ကျွန်တော်ရေးကိုအရင်ဆုံးစိတ်မှာပါ။ရေးစိတ်ပြီးမှဖုန်းကိုအတွင်းပိုင်းကိုတစားစီဖြုတ်ကြည့်မှာပဲဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ဒီနေ့ဖြုတ်မယ့်ဖုန်းလေးကတော့ model ရတော့အားလုံးတောင်းဆိုထားကြရတယ်ကျွန်တော်ရင်း Realme 7i ပဲဖြစ်ပါတယ်။ဆိုတော့ဒီ Realme 7i ကပုံမှန်ဆိုလို့ရှိရင်သူ့ရဲ့ specification အရတော့ရေလုံးဝအစိမ့်မခံပါဘူးဒါပေမဲ့ကျွန်တော်ပထမအဦးဆုံးဒီ first impression လောက်တုန်းကဘလူးတယောက်ကကျွန်တော်ပြောထားတယ်ဆိုတော့သူဗီဒီယိုလေးပို့ထားရပါတော့ link လေးလည်းကျွန်တော်ပို့ထားပါဗါတယ်ဆိုတော့အဲ့ link မှာသူတို့ဆန်းတဲ့အနေထားမှာရေးစိမ့်မျိုးမှာဆန်းတဲ့ဖုန်းကတော့ဘာမှမဖြစ်ဘူးဆိုပြီးဆန်းတဲ့အနေထားမျိုးမှာအကြိမ်အဲ့လိုမျိုးဗီဒီယိုမျိုးကြည့်မိလို့ကိုယ့်ရဲ့ဖုန်းတွေက Realme 7i ကရေးစိမ့်ခံနေဆိုပြီးတော့ရေးဒီပါတယ်များကြဖို့အတွက်ကို glue မဆိုင်ပဲထားမယ်ဆိုလို့ရှိရင်တခုခုပြတ်သွားမှာလေဆိုရင်လည်းအတွက်ကြောင့်မလို့ကျွန်တော်ဒီနေ့ဒီဗီဒီယိုလေးမှာအရင်ဆုံးကျွန်တော်တို့ရေးစိမ့်မယ်ရေးစိမ့်ပြီးလို့ရှိရင်အတွင်းပိုင်းကိုရောရေးဒီကဘယ်လောက်ပမာဏအထိဝင်သွားလဲဆိုတော့ကျွန်တော်တို့ကြည့်လိုက်အောင်ဆိုတော့ရေစိမ့်နေလေပြောရမယ်ဆိုရှင်ဖုန်းကလည်းပြက်လေးပြက်သွားနိုင်တယ်ဆိုတော့ကျွန်တော်ဖြူကြီးကိုယ်တိုင်လည်းတော်တော်လေးကိုရေခုံနေပါတယ်အခုလိုမျိုးဗီဒီယိုဖြစ်မြောက်ရေးအတွက်ကျွန်တော်တို့အကူအညီပေးတဲ့ Realme ကုမ္ပဏီကိုလည်းအထူးပင်ကျေးဇူးတင်ပြောရင်းနဲ့ပဲအစီအစဉ်လေးကိုစလိုက်အောင်ကဲအဲ့တော့ကျွန်တော်တို့ပထမဆုံးအစီအစဉ်နေနဲ့ဒီ Realme 7i ကိုရေထဲမှာကျွန်တော်3မိနစ်လောက်ကျွန်တော်တို့စိန်ထားမယ်စိန်ထားပြီးရင်တော့ပါဝါလာမယ်မလားဆိုတော့ကျွန်တော်တို့တော့ပြောလို့တော့မရသေးဘူးအဲ့တော့ရင်ခုံသွားနေကျွန်တော်တို့ဗီဒီယိုအဆုံးထိစောင့်ကြည့်မှာပဲသိရမှာပေါ့နော်โอเคဒုတိယအစီအစဉ်ကတော့ပြီးကြမှာကျွန်တော်တို့ဖြုတ်မှာပဲဖြစ်ပါတယ်တော့ပထမဆုံးအစီအစဉ်နဲ့ကျွန်တော်တို့ရေထဲမှာစိမ့်မယ်ဆိုတော့ကျွန်တော်တို့3မိနစ်လောက်ဆိုတော့ကျွန်တော် TikTok လေးပြစ်ထားလိုက်ကဲကျွန်တော်တို့3မိနစ်ပြည့်သွားပြီဆိုတော့သူ့ကိုရေထဲကနေကျွန်တော်တို့ထုတ်လိုက်မယ်ကဲဆိုတော့ really ကဲဆိုတော့ဒါကြီးဖယ်လိုက်မယ်အဲ့တော့ကျွန်တော်ရေလေးတွေအရင်တုတ်လိုက်မယ်နော်โอเคအဲ့စပီကာပေါက်တွေပါရေတွေပါခါလိုက်โอเคဆက်ပြီးတော့ကျွန်တော်တို့ function လေးတွေကိုတချို့ function လေးကျွန်တော်တို့စမ်းကြည့်အောင်ဆိုတော့ကင်မရာ ivari လှုပ်လှုပ်သေးလားကျွန်တော်တို့စမ်းကြည့်မယ်โอเคကင်မရာပုံမှန်တိုင်းအလုံးလုံးနေသေးတယ်ကျွန်တော်တို့ဒီဘက်က selfie ကင်မရာလေးကျွန်တော်ချက်လောက်စမ်းကြည့်အောင်โอเคဆိုတော့ရသေးတယ်เนาะဟုတ်ပြီကျွန်တော်တို့ wifi နေရော wifi လေးကျွန်တော်တို့ပုံမှန်တိုင်းပဲချိန်နေသေးတယ်ကျွန်တော်ဖုန်းနဲ့ပုံမှန်တိုင်းပဲ wifiချိန်နေသေးတယ်ပေါ့နော်။ဟုတ်ပြီ။နောက်တစ်ခုရှိသေးတော့ audio ရောရအောင်မလားချက်တော့ကြည့်ကြည့်အောင်။ခုန audio လေးချက်တော့။ audio ရသေးတယ်ဒါပေမဲ့နည်းနည်းလေးတိုးသွားသလိုဖြစ်တယ်။ဘာလို့လဲဆိုတော့ရေသူ့ရဲ့ speaker box မှာရေလေးတွေဝင်သွားပုံရပါတယ်။အတန်လေးကနည်းနည်းလေးတိုးသွားသလိုတော့ခံစားရတယ်။ဟုတ်ပြီ။ channel ဘိုင်းတော့ဘာမှတော့တွေ့တော့မရှိဘူး။အားလုံးပုံမှန်တိုင်းပဲအလုံးလုံးနေသေးတာကိုတွေ့ရတယ်။โอเคဆိုတော့ရေစိမ်လို့ပြီးပြီဆိုတော့အခုတည်းကတော့ပါပါတော့တက်နေတော့မယ်လို့ပြောမယ်ဒါပေမဲ့အတွင်းပိုင်းမှာရေတွေကျွန်တော်တို့ဘယ်လောက်ထိဝင်သွားမလဲဆိုတော့ကျွန်တော်တို့ဒုတိယစီစဉ်နေနဲ့ဆက်လက်ပြီးတော့မှဖြုတ်ပြီးတော့မှကြည့်လိုက်အောင်โอเคအခုတည်းကတော့ကောင်းမွန်စွာအလုံးလုံးနေသေးရဲ့လို့ပြောရမှာပေါ့နော်ဆက်ပြီးတော့မှကျွန်တော်သူ့ရဲ့နောက်ကပလတ်စတစ်ကိုကျွန်တော်ဒီဆက်နေအပူပေးပြီးတော့မှရေဆုံးခွာမယ်ခွာပြီးတော့အတွင်းပိုင်းမှာကျွန်တော်ရေတွေဘယ်လောက်ဝင်သွားလဲဆိုတော့ဆက်လက်ပြီးတော့မှကြည့်ရမှာဝင်လားမဝင်လားဆိုတော့ကျွန်တော်မသိသေးဘူးအဲ့တော့ကြည့်လိုက်အောင်ပါပါလေးရေဆုံးပိတ်လိုက်မယ်နော်โอเคจะพ่นได้มั้ยโอเ
โอเคคู่ซาวဆိုလို့ရှိရင်ကျွန်တော်တို့ backup value ကိုပို့ပေးထားလုံလောက်ပြီဆိုတော့ကျွန်တော်တို့ခွာလိုက်မယ်เนาะโอเคแล้วจรเราแบ็คคาวาลีโหขวาไล่อ่ะหึตัวดาลีหลองต้องเสียไม่รู้ทีนะกอลีอ่ะเปาะๆนี่แหโอเคอารมณ์เลยยิงคงนี่แล้วอยู่โหลเต็มมาได้อตวินไม้มายีดิบลาชิดิสอเราจีเลยอ่ะโอ้สรเราแบ็คคาวมาตุ้ยไอ้ไดเมเราสปีกเกอร์นันนี้มายีลีดิเนเน่ตุ้ยอ่ะเนาะโอเคเซฟไปรอเดไวซ์โกจีเลยอ่ะสวัสดีมาดีนะมายีเนเน่ตุ้ยเดดีบอใบมาเรายีดิก็ตลอดเลยဝင်ท่าเลยตุ้ยเดเนเน่จินซีบอเนาะอเซกลีตุ้ยอ่ะได้ဟုတ်ပါပြီဆက်လက်ပြီးတော့မှကျွန်တော်တို့အတွင်းပိုင်းကဒီ body frame ကိုထပ်ပြီးတော့မှဖြုတ်လိုက်ရအောငโอเคကျွန်တော်တို့ back cover ကိုဖြုတ်ပြီးတော့ upper back channel ကို upper channel မှာတော့ကျွန်တော်တို့ရေလေးတွေပေါ့เนาะအပြင် back channel မှာကျွန်တော်တို့မတွေ့ရဘူးเนาะကျွန်တော်ဆိုလိုချင်တာကကျွန်တော်တို့ဒီ main ဘုတ်ပေါ်မှာရေလေးတွေတင်နေတာမျိုးတော့ quality တော့မတွေ့ဘူးပြီးရင်ကျွန်တော် socket လေးတစ်ချက်ဖြုတ်ကြည့်မယ်ဒီမှာခဏကျွန်တော်ဖြုတ်ရင်းနဲ့တွေ့တာတခုရှိတာဗာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်သူ့ရဲ့ main ဘုတ်ကိုအုပ်ထားတဲ့ဒီ cover မှာတော့ဒီမှာတော့ကျွန်တော်ရေလေးတွေနည်းနည်းလေးတွေ့တယ်เนาะဒီမှာရှိချက်ရှုလိုက် USB ပေါင်နန်းလေးမှာပေါ့เนาะဒီနန်းလေးမှာရေလေးတွေနည်းနည်းရှိတယ်ရေလေးရှိတယ်โอเคပြီးလို့ရှိရင်ကျွန်တော်ဘယ်ဘက်နဲ့မှရှိအောင်မလဲဆိုတော့ရေလေးကဒီမှာချက်မှာဘာမှအပေါ်မှာတော့လုံးဝရေတော့မတွေ့ရဘူးဆိုတော့လက်ရှိမှာတွေ့နေတဲ့ဒီအစိမ်းပြားလေးကဘာလဲကျွန်တော်တို့ရဲ့ flat light ပဲဖြစ်ပါတယ်ဒီမှာချက်မှာဆို flat light ကိုသူကပြောမလို့ရှိရင် now frame နဲ့တခါလေးကတ်ထားတဲ့တဘောပေါ့နော်ဒီမှာကတ်ထားပြီးတယ် flat light ကိုဒီအဲ့တော့ flat light လေးရဲ့နေရာက position လေးကဒီမှာပေါ့နော်ဟုတ်ပါပြီကျွန်တော်တို့ safety first အနေနဲ့အရင်ဆုံး battery ငုံလေးကိုဖြုတ်လိုက်မယ်နော်ဒါလေးက battery ငုံဒီဘက်ချမ်းမှာပါလာကသူ့ရဲ့ display ဖြစ်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာကသူ့ရဲ့ပေါ်ချမ်းနဲ့အောက်ချမ်းကိုတွေးထားတဲ့ data key ပဲကျွန်တော်လည်းဒီဘက်ချမ်းနဲ့ဒါလေးကတော့အကုန်လုံးကတော့ကင်မရာနဲ့ပတ်သက်တဲ့ဒီ socket ကလေးကြီးပေါ့နော်ဒီမှာတော့ကျွန်တော်တို့ selfie camera socket လေးကဒီထဲမှာထားထားပြီးတယ် fingerprint ကဒီမှာပေါ့နော်ဟုတ်ပြီကျွန်တော်တို့အရင်ဆုံး battery ဖြုတ်လိုက်မယ်နော် okay battery ဖြုတ်ပြီးသွားပြီဟာတော့ကျွန်တော်လည်းအကုန်လုံးလိုက်ပြီးတော့မှဖြုတ်လိုက်တော့
โอเคဒါလေးတော့ကျွန်တော်သူ့ရဲ့ Realme 7i ရဲ့ဒါသူ့ရဲ့ main board လို့ပြောရမှာပေါ့နော် main board မှာကျွန်တော်ခုနက3မိနစ်လောက်ရေစိန်ထားပြီးတဲ့အနေထားမှာတော့မှဒီမှာရေတွေပါရေတော့ဝင်နေတာမျိုးတော့မတွေ့ရသေးဘူးနောက်တစ်ခုထူးခြားအနေနဲ့ဗာဒီလေးရှိတယ်ဆိုတော့ဒီမှာ3သိန်းဝင်းကျင်ဖုန်းစလုံးနေနဲ့ကျွန်တော်သူ့ရဲ့ဒီ power socket ရဲ့ LCD socket ရဲ့ပြလို့ရှိရင် data socket ရဲ့ဒီနားလေးမှာကျွန်တော်ဗာဒီထည့်ထားပြီးတော့ water resistant ကျွန်တော်ဒီ seal လေးတွေဝါထည့်ထားပြီးတော့ကျွန်တော်တွေ့ရတယ်ပေါ့နော်ဒီမှာရှိတယ်တခုရှိတာကသူ့ရဲ့ fingerprint sensor ဒီနားမှာပြလို့ရှိရင်ဒီမှာဆိုရင်သူ့ရဲ့ selfie ပြလို့ရှိရင်ဒီမှာ camera သူ့ရဲ့ဒီ quad camera set အကုန်လုံးကတော့ဂျန်နဲ့ socket တွေအကုန်လုံးကတော့ water resistant seal တွေထည့်ထားတာမျိုးမတွေ့ရဘူးဟုတ်ပြီဆိုတော့ကျွန်တော်ခုပဲချမ်းဝင်လေးချက်တော့ကြည့်လိုက်ရအောင်โอเคကျွန်တော်ခုတွေ့နေရတဲ့ချမ်းကတော့သူ့ရဲ့ SOC ရှိတဲ့ချမ်းပေါ့เนาะ SOC ကကျွန်တော်ဘယ်မှာရှိလဲဆိုတော့အခုဒီပန်းရောင်ခရင်အောက်မှာဒီရဲ့အဖုံးရဲ့အောက်မှာကျွန်တော် SOC လေးရှိမယ် Snapdragon 662ကိုတုံးထားပေးတယ်ပြီးတော့ဒါလေးကကျွန်တော်တို့ရဲ့ဟို single လေးပေါ့เนาะ single sentry လေးပဲဖြစ်တယ်ဟုတ်ပြီဒီမှာကျွန်တော်ဒီဟာဒါလေးကတော့ဘာလေးလဲဆိုတော့ proximity sensor လေးပေါ့เนาะကျွန်တော်နားနဲ့ကပ်လိုက်တယ်ဆိုလို့ရှိရင်ဖုံးရဲ့ display ကပိတ်သွားတဲ့ sensor လေးငါဒီနားမှာတတ်ထားပေးတယ်တေချာကြီးကြီးတဲ့အနေထားမှာရေကတော့လုံးဝဝင်ထားတာမျိုးမတွေ့ရဘူးเนาะဟုတ်ပါပြီဆိုကျွန်တော်ကျန်တဲ့ဆက်တဲ့အပိုင်းလေးကိုလည်းကြည့်လိုက်အောင်ခေကျန်လေးကကျွန်တော်တို့ရဲ့အောက်ချမ်းရေပြီးလို့ရှိရင်ဘက်ထရီရဲ့ကျန်သေးတယ်ကျွန်တော်တို့အောက်ချမ်းလေးကိုအရင်ဆုံးဖြုတ်လိုက်မယ်နော်ခေဆိုဒီမှာလည်းရေလေးတစ်ချက်ရှိရှိကြည့်အောင်ဘယ်နဲ့မှတွေ့ရလဲဆိုကျွန်တော်တို့ဒီဘက်ကဒါ 3.5mm headphone jack ကိုအပေါ်ကကာဘာလို့ထိုင်နေတယ်ဒီနားထဲမှာရေဇာလေးတစ်စက်ကျွန်တော်တို့တွေ့ရတယ်ဒီမှာနော်ရေဇာလေးတွေ့တယ်ကျန်တဲ့နေရာလေးမှာရေလေးတွေကအတွေ့ရဘူးဟုတ်ပြီအဲ့တော့ဒါလေးကတော့အောက်ချမ်းလေးသူ second rebound ဖြစ်တဲ့ဒီကောင်းလေးကိုဆက်ပြီးတော့မှကြည့်လိုက်ရအောင်ကဲတော့ကျွန်တော်တို့အရင်ဆုံးသူ socket လေးကိုဖြုတ်လိုက်မယ်နော်ဟာပြီ socket ဖြုတ်ပြီးကျွန်တော်တို့ပုံလေးကိုထိုးလိုက်မယ်ဒါတော့သူ Realme 7i အဲ့မှာပါတယ်သူ second ပုံလေးပေါ့နော်ဒီမှာလေးရေနဲ့ပတ်သက်ပြီးတော့မှတွေ့ရဘူးဆိုတော့အောက်ဘက်ချမ်းကရေဝင်နိုင်ခြင်းများတဲ့အတွက်ကြောင့်ကျွန်တော်တို့ဗာလေးတွေထည့်ထားပြီးလဲဆိုတော့အားလုံးတွေးကြတဲ့အတိုင်းပဲဒီမှာဗာလေးတွေရှိတယ်ဆိုတော့သူ့မှာအပေါ်မှာဒီကော်လေးနဲ့အုပ်ထားပြီးတယ်ပေါ့နော်ဆိုတော့ဒါလေးကပြောမယ်ဆိုရေနဲ့ထိတာနဲ့ short ဖြစ်သွားနိုင်တဲ့အပိုင်းလေးတွေဖြစ်မယ်ထင်တယ်ဒါလေးတွေသူကကော်လေးနဲ့အုပ်ထားပြီးတယ်အဲ့တော့ headphone jack လေးကိုလည်းချက်လောက်ကြည့်လိုက် headphone jack ထဲမှာကျွန်တော်တို့ရေလေးတွေရှိလားမရှိလားဆိုတော့ကျွန်တော်ကြည့်နေတယ်လို့ကြည့်လိုက်ရအောင် no ပါအတွေ့ရပါဆိုတော့ရေတော့ခုနကကျွန်တော်3မိနစ်လောက်စိန်ထားရပြီမယ်လေကျွန်တော်အောက်ချမ်းမှာလေရေဝင်ထားခြင်းမတွေ့ရပါဘူးနော်ဟုတ်ပြီကျွန်တော်ဆက်ပြီးတော့မှဘက်ထရီကိုဖြုတ်လိုက်အောင်ဒါလေးဖြတ်လိုက်မယ်နော်โอเคဆိုတော့ကျွန်တော်အမြဲတမ်းပြောနေကြဖြစ်တဲ့လွယ်မလွနဲ့ခက်သိမ်မြောင်နဲ့နှက်တဲ့ဘက်ထရီလေးကိုဖြုတ်လိုက်တော့အားနဲ့ဖြုတ်မှရတော့ကျွန်တော်တို့ရှေ့ချမ်းနေပါလေအခက်မတင်ထိသွားနိုင်တယ်နော်ဒီဟာတော့မားစရာလေးကတူနေနေလေးတခြားဖုန်းနဲ့ဆိုင်နေလေးပို့ပြီးတော့မှကြီးရလို့ပြူး the pull up the battery ရဲ့အကောင်လေးကိုဆွဲခွာအာတော့ကဲ့ရအမလေးနားလာလက်တော့ခေကင်မရာဖိုကပ်စီနေလေးအောက်သွားရဆိုလို့ရှင်တော့ပြခံပေးပါလို့ဟောကနေလေးကလောမတ်ว้าวโอเคဒါလေးကကျွန်တော်တို့အောင်မြင်စွာဖြုတ်ပြီးသွားတာလေးကတော့ Realme 7i ကျွန်တော်တို့5000 mAh battery လေးပေါ့เนาะဆိုတော့ဒါပေမဲ့ဒီမှာရေးထားတာက rated capacity မှာ4890ဟုတ်ပြီဆိုတော့ဒီမှာ typical capacity ကတော့သူက5000မီလီအမ်ပီယာလို့ရေးထားတယ်ဟုတ်ပြီချက်ချိုးလိုက်ပါဘက်ထရီလေးကလည်းသူ့ရဲ့ quality ကလည်းကောင်းတယ်လို့ပြောရမယ် Okay ဟုတ်ပါပြီအဲ့တော့ကျွန်တော်ဒီ plastic ကြီးကိုဖယ်လိုက်မယ်နော်ဒါဘက်ထရီကိုကတ်ထားတဲ့ plastic ကြီး
Okay ဒီမှာကျွန်တော်ခုနကမှန်းခဲ့တာလေ तू ဆော့ကတ်မှာကျွန်တော်မှန်းခဲ့တဲ့ဟာဒီဘက်ချမ်းကကျွန်တော်ထင်တာကအဲဒီဒါကေဘယ်လို့ထင်ခဲ့ပေမဲ့တောင်ဒီဒါကေဘယ်မဟုတ် तू ကသူ့ရဲ့ display ကေဘယ်ဗျဒီဘက်ဒီကောင်လေးကဒေတာကေဘယ်ကဒီဘက်ကကောင်မှာဒီဒေတာကေဘယ်အပေါ်ချမ်းနဲ့အောက်ချမ်းကိုချိန်ပေးထားတဲ့ဒေတာကေဘယ်လေးပေါ့နော်ဟုတ်ပြီ frame သားလေး तू ကလည်း aluminum သားပဲဟဲ့ကေကတိမိုင်းလေးရဲ့ချက်ကတော့3သိန်းပေါ့နော်3သိန်းဝင်းကျင်တန်နဲ့ဆိုလို့ရှိရင်ဒီကတိမိုင်းလေးတွေကမိုက်တယ်မစိုးဘူးတအားခိုးရမျိုးမရှိဘူးလို့ပြောရမယ်နောက်တစ်ခုရှိရဒီမှာကျွန်တော်တွေ့နေရတယ်ပေါ့နော်ဒါလေးတွေပန်းရောင်လေးတွေကပါလဲဆိုတာမနယ်ကွန်ပေါင်းလေးတွေပါကျွန်တော်တို့ခဏကပြောတဲ့ SOC ကနေပြီးတော့မှအပူတွေကဒီကိုလာကူးမှာပေါ့နော်ဒါကျွန်တော်ပြောနေကြပါပဲဆိုတော့ကျွန်တော်တို့အပူကဒီဘက်ချမ်းတွေကိုအပေါ်ကိုဒါပြန်သွားမယ်ဆိုတဲ့တဘောတရားနဲ့ဒီလိုလေးရှိပါတယ် Okay အခုဒီဘက် Twin Mine ကြီးကိုကျွန်တော်တို့ဖြုတ်ပြီးတဲ့အနေထားဒီကိုရေးရတော့နည်းနည်းပဲဝင်တာတော့တွေ့ရတယ်ဒါလေးတော့ကျွန်တော်သတိထားမိတယ်โอเคကျွန်တော်တို့ခုမြင်တွေ့နေရတဲ့ဗားလေးလဲဆိုလို့ရှိရင်เนาะ Realme 7i မှာပါတဲ့ main camera ဖြစ်တဲ့64 megapixel main camera လေးပဲဖြစ်ပါတယ်โอเคဆိုတော့သူကတော့ OIS မပါဘူးเนาะโอเคပြီးလို့ရှိရင်ကျွန်တော်တို့ထပ်ပြီးတော့มาကြည့်အောင်ဒါလေးကတော့8 megapixel ကျွန်တော်တို့ ultra wide lens လေးပေါ့เนาะ8 megapixel ultra wide lens ဟုတ်ပြီပြီးလို့ရှိရင်ဒီတတိလေးကကျွန်တော်ဗားလဲဆိုလို့ရှိရင်เนาะ2 megapixel macro lens လေးနောက်ထပ်တစ်ခုကြံသေးတယ်ကောင်းလေးပေါ့နော်ဆိုတော့ဒီကောင်လေးကကျတော့ကျွန်တော်တို့ဗာလေးလဲဆိုတော့2 megapixel depth sensor ပေါ့နော် depth sensor ဆိုတော့ကျွန်တော် bokeh effect တွေဗာလေးရိုက်တဲ့ဟာမျိုးလေးပေါ့နော် portrait တွေရိုက်တဲ့ sensor လေးဟုတ်ပြီနောက်ဆုံးတစ်ခုကြံတာတော့ကျွန်တော်တို့ဗာလေးဆိုလို့ရှိရင်ကောင်လေးက60 megapixel ကျွန်တော်ရဲ့ selfie camera လေးပဲဖြစ်ပါတယ်Okay camera wide ပြီးသွားပြီဆိုတော့ကျွန်တော်တို့တစ်ခုကြံသေးတာကပါရှိတယ်သူရဲ့ back cover လေးကြံသေးတယ်။ခဲတော့ကျွန်တော်ဆက်လက်ပြီးတော့မှ back cover လေးကိုကြည့်လိုက်အောင okay ဒါစားစီကျွန်တော်တို့ဖြုတ်ပြီးသွားပြီဆိုတော့အားလုံးလည်းတွေးကြတဲ့အတိုင်းပဲဗျာကျွန်တော်တို့ကဖြုတ်ရရှိမှာတော်တော်လေးကိုယဉ်ခုန်နေအတွင်းမှာများကျွန်တော်တို့ battery socket ကနေပြီးတော့ရေဝင်သွားပြီလို့ရှိရင် short ချပြီးတော့မှကျွန်တော်လောင်သွားနိုင်တဲ့အနေအထားမျိုးတွေလည်းရှိသလိုပျက်စီးသွားနိုင်တဲ့အနေအထားမျိုးတွေလည်းအများကြီးရှိပါတယ်ဆိုတော့ကျွန်တော်တော်တော်လေးကိုချွေးပြန်နေတဲ့အဲဒါလို့လည်းဆိုလို့ရှိရင်အမှန်တိုင်းဝင်ခံရမယ်ဆိုလို့ရှိရင်အဲ့တော့ကျွန်တော်တို့ဖြုတ်ကြည့်လိုက်တဲ့အနေအထားမှာလည်းအားလုံးတွေးကြတဲ့အတိုင်းပဲရေကတော့အနည်းငယ်ပေါ့နော်ဒီဖုန်းစလုံး damage ဖြစ်သွားလောက်နိုင်တဲ့ဒီပမာဏအထိကျွန်တော်တို့မရှိနေဘူးပေါ့နည်းနည်းလေးတော့ကျွန်တော်ရေကတော့အတွင်းမှာတော့ဒီဒီအနည်းငယ်လေးတော့ရှိတယ်လို့ပြောရမှာပေါ့နော်ဒါပေမဲ့အဲ့ပမာဏကလည်းကျွန်တော်တို့ဖုန်းကိုပျက်စီးနေနေစေနိုင်တဲ့ပမာဏမဟုတ်ပါဘူးဆိုတော့အဓိကအနေနဲ့ကျွန်တော်တို့ over chain ပေါ့နော် over main bolt ရဲ့ outback secondary bolt ရဲ့မှာတော့ဘုတ်အသားတွေမှာတော့လုံးဝကိုရေထိထားတာမျိုးတော့မတွေ့ရဘူးအပြင်ဘက်ချမ်းပေါ့နော်ဘုတ်ရဲ့အပြင်ဘက်ချမ်းကာဗာလောက်ထားတဲ့အပိုင်းမှာတော့ရေလေးတွေကျွန်တော်တို့အနည်းငယ်တွေ့ရတာကိုတွေ့ရှိဒါလေးတော့ရှိတာပေါ့ဗျာဆိုတော့တော်တော်လေးကို surprise ဖြစ်သွားမယ်ထင်ပါတယ်နော်ဆိုတော့ဘလို့များလောက်ထားလေတော့မသိဘူးအားလုံးလည်းတွေ့ရတဲ့အတိုင်းပေါ့နော်အဲ့တော့တစ်ခုစီးတာကကျွန်တော်ရေစိမ်ပြီးဆက်တဲ့အနေထားမှာကကျွန်တော်ကပြောမှဆိုရှင်တည်ငြိမ်နေပေါ့နော်လုံးဝငြိမ်နေတဲ့ရေပေါ်မှာကျွန်တော်တို့ဒါဆန်းတာပေါ့နော်ခေတ်ကိုထည့်ထားပြီးကျွန်တော်ဖုန်းကိုလှုပ်နေတာမျိုးမရှိဘူးအဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူတွေ Realme 7i ကရေစိမ်ခံနေလို့ထင်ကောင်းထင်သွားနိုင်တယ်ဒါပေမဲ့ကျွန်တော်ထပ်ပြီးတော့မှပြောပါမယ် Realme 7i ဒီ IP rating လုံးဝမပါတဲ့အတွက်ကြောင့်မို့လို့ water နဲ့ဒီရေနဲ့ပတ်သက်ပြီးတော့မှတစ်ခုခုစိမ်မိတယ် damage ဖြစ်သွားတယ်ဆိုရှင်လည်း company ကိုယ်တိုင်ကလည်း warranty ပေးမှာမဟုတ်ဘူးဆိုတာကိုတော့အလုံးသိနေချင်တယ်ဒီဗီဒီယိုလောက်ရတဲ့ UI check ကတော့ကျွန်တော်ဒီပြောခဲ့သလိုပဲ first impression မှာတော့ငါကျွန်တော်တို့ viewer တကယ်ကဒီကိုတယောက်ကနေပြီးတော့မှသူ video တစ်ခုကိုကျွန်တော်တို့ဒီ page မှာလာပြီးတော့မှ sharing လုပ်ထားပေးတယ်ပေါ့နော်ဆိုတော့အဲ့ဒါကြောင့်မို့ကျွန်တော်တို့လည်းအခုလိုမျိုးဖြောပြစီ season ကိုနည်းနည်းထူးစရာလေးဖြစ်သွားအောင်ပြီးလို့ရှိရင် experiment တွေလည်းတစ်ခုပါသွားအောင်ကျွန်တော်တို့ဒါစဉ်းစားပြီးတော့မှဒီရေစိမ်ပြီးတော့မှကျွန်တော်တို့ဒါဖြုတ်ကြည့်တာပေါ့နော်တကယ်တော့ကျွန်တော်စမ်းသပ်ချင်လို့ဒါဖြုတ်ကြည့်တာပါတကယ်အနေနဲ့တော့ကျွန်တော်မှားချင်တာတော့ Realme 7i ကိုအကြေးလက်ရှိမှာဝယ်ယူကန်ကန်ရတဲ့လူတွေအနေနဲ့တော့ရေနဲ့ပတ်သက်ပြီးတော့မှတော့ကျွန်တော်တို့စင်ကျင်ဖို့အတွက်ကိုထပ်မံပြီးတော့မှတတိပေးပြရစီတော့ရေလုံးဝမစိမ်ပါနဲ့ဟိုမဆန်းကြည့်ပါနဲ့အခက်မသိလို့ကျွန်တော်ရေကျသွားတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ပြောတစ်ခုမှကျွန်တော်ဘာဖြစ်လို့ဆိုတော့နီးဆက်ရကျွန်တော် service center ကိုနီးဆက်ရစီဖုန်းပြင်းတဲ့ဆိုင်တွေပဲဖြစ်ဖြစ် service center တွေပဲဖြစ်ဖြစ်တွားရောက်ပြီးတော့မှချက်ချင်းပြတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဖုန်းကို damage ဖြစ်နိုင်တဲ့ percentage ကတော်တော်လေးကိုနည်းနေလို့ဒါပြောရပါမယ်နောက်တစ်ခုကျွန်တော်ဖြုတ်လိုက်တဲ့ experience hardware experience ကိုပြောမှလို့ရှိရင်အဓိကသူ့ရဲ့ဘက်ကပါ plastic back ကပါအလုံးတွေးကြတဲ့အတိုင်းပဲကျွန်တော်တို့တော်တော်လေးကိုကွေးညွတ်နိုင်တဲ့အနေအထားရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ပြုတ်ကြတဲ့အနေအထားမှာကွဲစရာအကြောင်းမရှိဘူးဆိုတာကြောင့်နေနဲ့တေချာပါတယ်ဒါတော့ back cover တယ်နော် shape back glass ကတော့သူက LCD ဖြစ်တဲ့အတွက်ကြောင့်မလို့ကြာရင်တော့ဒါတေချာပါအောင်
ကွဲမှာပဲနောက်တစ်ခုကတ်ဒီမိုင်းနေကတ်ဒီမိုင်းနေတော့၃သိန်းဝန်းကျင်အနေနဲ့တော့ဘာမှပြောစရာမရှိဘူးအဆင်ပြေတယ်တခုဒီ၃သိန်းဝန်းကျင်ထဲမှာတခုကောင်းလာတခုကဘာပါလဲဆိုတော့ battery socket ရယ် LCD display socket ရယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ data socket ပေါ့နော် data socket ရယ်မှာကကျွန်တော်တို့ဘာဖြစ်လဲဆိုတော့၃ socket ၃ခုလုံးမှာသူက water resistant ကျွန်တော်တို့ washer ပုံစံမျိုးတွေသူကထည့်ထားပေးတယ်ကြံတဲ့ camera socket တွေမှာတော့သူမထည့်ထားပေးဘူးအဲ့ဒီအချက်ကိုတော့ကျွန်တော်နေတော့သဘောကျမိတယ်လို့ပြောချင်ပါတယ်ဟုတ်ပါပြီဒါကတော့ကျွန်တော်တို့ရေစိမ်ပြီးတော့မှဖြုတ်တဲ့ experience ကိုအားလုံးလည်းပြောပြီးသွားပြီဆိုတော့ပြန်ပြီးတော့မှအလုံးကိုတက်လိုက်အောင်ပါဝါလာမလားဆိုတော့ဆက်ပြီးတော့မှကြည့်လိုက်အောငโอเคအခုတော့ကျွန်တော်တို့အားလုံးပြန်တက်ပြီးသွားပြီဆိုတော့မကန်ကောင်းထောက်မှဆိုတာလည်းပြောရမလားပေါ့เนาะဘယ်လိုပြောရမလဲတော့မသိဘူးပေါ့เนาะဆိုတော့အားလုံးလည်းအလုံးလုံးနေသေးတယ်ပေါ့เนาะခုနကျွန်တော်စမ်းကြည့်တော့ကင်မရာဘိုင်းတွေကအကုန်လုံးအလုံးလုံးနေသေးတယ်တခုတော့ကျွန်တော်မစမ်းလိုက်ရသေးဘူးဘာလဲဆိုတော့အဲ့ဒါကအတန်ထော်ဘိုင်းစပီကာဘိုင်းကိုကျွန်တော်မစမ်းရသေးဘူးပေါ့เนาะအဲ့တော့ကျွန်တော်တို့စပီကာဘိုင်းတွေတစ်ချက်လောက်စမ်းကြည့်လိုက်အောင်เนาะโอเคဆိုတော့အတန်တိုင်းကလည်းပုံမှန်တိုင်းပဲအတန်ကြီးပြန်လာတယ်ပေါ့နော်ခဏကကျွန်တော်ရေစိမ်ပြီးတော့လေစမ်းကြည့်တဲ့နေရာမှာအားလုံးလည်းသတိထားမိမယ်ထင်တယ်စပီကာရဲ့အတန်ထွက်လေးကနည်းနည်းလေးတိုးနေတာဒါပါကြောင့်ဆိုတော့သူ့ရဲ့စပီကာမှာပါတဲ့ရှေးကဒီစကားလေးကိုပေါ့နော်စပီကာရဲ့စကားလေးကိုရေလေးတွေစိုးနေတဲ့အတွက်ကြောင့်အတန်လေးတိုးနေတာဖြစ်အောင်ဖြစ်နိုင်တယ်အခုတော့အဲ့ဒီရေလေးတွေကကျွန်တော်ဖြုတ်နေတဲ့အချိန်တော့တွင်းမှာပဲခြောက်သွားပြီလို့မူလာမသိဘူးပေါ့နော်စပီကာရဲ့အတန်ထွက်ကလည်းပုံမှန်ပြန်လဲပြီးတော့မှအလုပ်လုပ်သွားပါပြီဆိုတော့ကျွန်တော်ရဲ့ရေစိမ်ဖြုတ်အစီအစဉ်လေးအောင်မြင်စွာနဲ့ပြီးဆုံးတယ်လို့ပြောရမှာပေါ့နော်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလို့လည်းအားလုံးကိုကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကိုကြည့်ပြီးတော့မှအားရချင်တဲ့မှုရှိတယ်ဆိုရှင် reaction လေးတစ်ခုလောက်ပေးခဲ့ဖို့ကျွန်တော်နေပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်